ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဒီတက်ကလောက်ကနေအားလုံးကိုပြန်လည်ဆူဆူလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပရိသတ်ကြီးတို့အတွက်စိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းတွေကိုတင်ဆက်ပေးလျက်ရှိပါရဲ့ရှင်ဒီနေ့ကတော့ပရိသတ်ကြီးကိုနားဆင်ဖို့အတွက်မင်းဖုံးတင်ခတ်သူရေးသားထားတဲ့မျိုးပြင်ကညဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်နားမစင်ခင်မှာကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးဖို့အတွက်ကြောင်းဆိုချင်ပါတယ်ရှင်ဇလန်လေးစတင်ပါပြီရှင်အရေပြားကိုဖောက်ထွင်းကရိုးတွင့်ချင်းစီကြည့်တိုင်အောင်အေးစိမ့်လာတဲ့စောင်းရသည်လေးဖြစ်ပါတယ်ဖက်တန်းကရရဲ့ဆေးစုနဲ့အတွင်မှာအအေးဆုံးစောင်းရတွေကတရက်ဖြစ်ပါလိမ့်မယ်အဝေးပြေးလမ်းမကြီးမှာဈေးဆိုင်များစတိုးဆိုင်များပင်စောစီစွာကပင်ပိတ်သိမ်းသွားကြပါပြီရှင်းနိုင်ကန်အကြည့်ကြားနေရတော့ဈေးခေါ်တန်းစိုက်ကားတန်းမြင့်လေတံများကလည်းစောစောစီစီပိတ်သိမ်းသွားကြပါပြီ။မြို့အပြင်မှာရှိတဲ့အဝေးပြေးလမ်းမကြီးရဲ့တစ်ပင်ကြီးများကလည်းဆောင်းရသည်ရဲ့အောင်မှာတဖြည်းဖြည်းထုတဲနှဆိုင်လာကအမောင်အောင်မှာငိုင်မြည်နေကြပါရဲ့။လမ်းဘေးဓမီတိုင်ရှိရှိကကန်းကြီးများကတော့ညီချင်းချင်းမီးလုံများဖြင့်အေးဆက်ဆက်အမောင်လူကြားရဲ့မှာတဆေမျက်လုံးများပေါ်မှာငင်းငင်းငူငူစိုက်ကြည့်နေကြသည်မှာကြည့်ကြံစံလို့လာပါတယ်။သွားဘဆိုင်ရာဆရာဝန်ဒေါက်တာတက်မြင့်စောကသူ့ရဲ့ကိုပိုင်စည်းကမ်းလေးကိုည9နာရီမထိုးမီကပင်ပေးလိုက်ပြီးဖြစ်ပါရဲ့။သူ့ရဲ့စည်းကမ်းလေးကမြို့အဝင်လမ်းမကြီးဘေးမှာရှိရှိတာမို့လူဦးရေမနည်းမများဖြင့်အဆင်ပြေသည်ဟုဆိုရပါမယ်။တကူရီတကာရလူပြိုကြီးတဦးဖြစ်တာမို့အဆဆအရာရာမှာပူပန်နေစရာမလိုပါ။စည်းကမ်းနဲ့အိမ်ကိုကျဲပတ်ဖွင့်ထားတာမို့ပုံဝင်းကျင်နဲ့တဟဆာတာဖြစ်လာပါတယ်။စေကန်းကိုအိမ်ရဲ့ရှိမှာတက်ဆက်တိုက်ပူလင်းနဲ့တွဲပြီးစောက်ထားပါတယ်။မြို့ကလေးရဲ့လူတို့အတွက်သွားရောက်ကနဲ့ပတ်သက်လာရင်တော့ဒေါက်တာတက်မြင့်စောကိုအားကိုးနေရတာမို့သူ့အဖို့အဆင်ပြေသည်ဟုပြောလို့ရပါတယ်။ဒါပေမဲ့ဒီလိုကြောက်မက်ဖွယ်ကောင်းလာတဲ့အအေးတံပြင်းလုံးတဲ့ညမှာစေကန်းကိုပိတ်ပြီးအနားယူလိုက်တာကအကောင်းဆုံးလို့သူထင်ပါတယ်။စေကန်းပိတ်ပြီးတခုခုစားရဖြစ်ဖြစ်ရုံးမြင့်တန်ကြာအစီအစဉ်တခုခုကြည့်ပြီးဇိမ်ကြကြအိတ်ဆက်အနားယူမိလို့စိတ်ကူးမိလိုက်ပါတယ်။ဒေါက်တာတက်မြင့်စောကစေကန်းတကားကိုပိတ်မိတွေကိုမှိတ်ကအိမ်ပေါ်ကိုတက်ခဲ့ပါတယ်။သူကတယောက်တည်းသမားဖြစ်တဲ့အတိုင်းစေကန်းနေပိတ်ပြီးမှသာညစာကိုစားလိစားတာရှိပါတယ်။ဒီညတွင်တော့အပြင်သို့ထွက်ပြီးစားတော့လို့စိတ်တော့မရှိတော့ပါဒီအချိန်မှာတော့မြည်သည့်စားတော့ဆိုင်မှာရှိမိမထင်တော့ပါဘူးပြီးတော့ဒီမျိုးကလေးရဲ့အဝင်ဝမှာစားတော့ဆိုင်ကပေါ်များလာရတော့မဟုတ်ပါဘူးဒါကြောင့်မို့ဝယ်ယူထားတဲ့ကြက်ဥသုံးလုံးခန့်ကိုကျော်ကော်ဖီကားကတစ်ခွက်ကိုဖြောပြီးပေါင်မို့မိခင်ဖြစ်တာကြည်နိုင်ရပါတော့မယ်ထို့နောက်လမ်းမကြီးနဲ့ဆက်ထားတဲ့လှေကားကြီးအတိုင်းအိမ်ပေါ်ကိုစိလက်ပေါ်ပါစွာပြည့်တက်လာလိုက်ပါတယ်။ရုံတည့်ရက်ခဝဲဝဲအဝေးပြေးလမ်းမကြီးစီမှာဒဲရကျန်းမောင်းနေသွားတဲ့ကုန်တင်ကားကြီးရဲ့အတန်းကိုကျဲတောင်းစွာကြားလိုက်ရပါတယ်။တတော်ကျန်းတဲ့ကားမောင်းသမားပဲကွာ။ကားမောင်းသမားကအရက်သေးစားတွေတောက်စားထားသလား။ဒါမှမဟုတ်အခြားမျိုးတစ်မျိုးစီတို့အချိန်မီရအောင်သွားရမှာလား။ကားကိုယ်တွေကိုသက်စင်ထားတဲ့ကလီစာများပင်ပြုတ်ထွက်လင်းစင်ကြမတက်အောင်မောင်းနေသွားခြင်းဖြစ်ပါတယ်။ဒေါက်တာတက်မြင့်စောကကြက်ဥသုံးလုံးကိုဂမန်းကတန်းကျော်ကပေါင်မုံငုံမိခင်ကော်ဖီကိုခတ်တတ်ဖြော်ပြီးအဲကန်းစီကိုယူလာလိုက်ပါတယ်။အရင်နောက်ကလန်ထိုင်တလုံးတွင်ထိုင်ကတီဗီခလုတ်ကိုဖွင့်လိုက်ပါတယ်။တကားချားတွေတရုတ်ကပ်မှန်ချားတွေမှစိတ်ဝင်လာတဲ့လေကအသေးခိုက်ပွန်ချင်းလာသည်မို့ဒေါက်တာတက်မြင့်စောကဂျင်းအိတ်ညီကိုဝင်လိုက်ရပါတယ်။ပြင်ပမှနေရရင်တော့ရေပင်ခဲကျင်ပြီးလာတော့မသိအိမ်ထဲမှာနေရသည်ကပင်အသားရည်ပိတ်ကြည့်သွားမိလားဟုထင်မရလောက်အောင်ဆောင်းရသည်ကအေးများလာပါတယ်။ဒီလောက်ချင်းအိတ်လာရဲ့ဆောင်းရသည်ကြောင့်ချက်ချင်းအိတ်ပြော်မီရောမထင်ပါဘူး။ပြင်ပမှအတန်ပလန်ကြီးကလုံးဝတိတ်ဆိတ်သွားပါပြီ။သူကခမိုးပေါ်ကိုတက်ဖြောက်ဖြောက်လာမှန်နေတဲ့နှင်းစားကြတဲ့ကိုနားထောင်ပြီး
TV 편하게 보고 아영실을 빠네. 땀몸니에 아병누누가 또 쓰고 눈여자 컨셉라와네. 두 얼룰루 변병자라미와네. 아코예 미안한일이 마이데우라 만나크이도하고 또 타코호 변병미 아뷰마 나 러쇼니라 일로미야디방 아쇼대과 미나다우예 잡편 애심무두당아 또다 애인 쏟아와네 쪼가요마 애나디우뷰 찬찬시시대마 삐로 마마님사야디우 세간아 소소가마삐다 또가 멋져져뷰인 빵몸미켄 대가이구가네바네 소소가비 부부제제표사네 커피과 그리가 성야디의 애이단장 림연서 에이사사뷰라바비 투나 저우저도파고 카명명 와라비 대여금은 아빙아 성야디냐의 슈킹오 지랄미바네 본원진마 루단 가단뇌가 龙华这些宝贝品牌，可微微蓝米人啊，王晶晶、林阳啊，这波波家里的内蒙族人嘛，谁家周围的也是在吧？这皮皮，一三三不来的，那送果皮的叫我心里人，那看谁个对来打呢？谁敢比嘛那个？他干嘛这个？他偷偷靠来打我，都加了哑巴的，都也看那个啊，啥个那种老板的，都。咖啡馆个阿达变车来个，得酷酷美美的表嘛。这家靠单都得那个淘宝来玩嘞，都也是些嘛，年年里咯，肯定个奥皮大了个，没看没办嘞。时间不长，是因为哪有钱嘛？这种年纪美女要来嘞，有男没有咯，不会对不价钱嘛哦。像这家呢，比如他嘞，时间得个嘛子个。这些年呀嘛，父母经常说你多给娃嘞，但那也是个，都没问那个，俺老母家还偏，谁里也多娃嘞？他那呀嘛，你敢说没得爷来陪？钱呀也太花，没得爷爷去买呗，都也丢光那不是龙啊，都抢你路，妈叫当年的呀哦，看哪来呀娃嘞？大妹妹，是要问说你阿弟的苦噶？这个蚂蚁是个，做啥比小来米白嘞？一做就表示要喂，我个端做故事要喂，一路没有谁听个呢？谁又来白嘞？谁敢被你比表？不都来表？都个，这个结果，领导咋表现？这个我都会来白嘞，奶奶不来嘞，这个得吃家嘛，俺里也免都会来嘞。少女将啊，都没拿过，人家将过去打完嘞。哎呀，一时时一大杯过。都讲，这前面你又来杯，俺老婆过，看那个人人打完嘞。哎呀，俺妈都得地嘞，俺平白过，少爱继续来办嘞，叫么陪，都来得地里嘞，俺妈都阿妈，不要熬蛋打，家里也办嘞，俺平妈。别多嘛么事吧不？弟弟也忙着个，乱摸你在去办嘞？都个，奶奶都按我打办嘞。这幺幺能表多还那么的？第六接下来也得我都忙熬嘛。别多嘛能表没有么听嘛不？第一天嘛，大个，能表是要给啥啦？我未必那么一帮嘛嘞，别多嘛么事吧哦。路人数也多嘞，啥卷啥卷那个。懒懒下回杀到的得，俺买票收收，亏本个里个呗。得你爷爷嘛，亏你老爸呗。俺妈几个哟，伊爷妈没得讲咯，你得来两日再去办嘞。对啊，奶奶咯，谁个的个傲皮多吧嘞？俺大嫂，她家伙变白个，伊妈伙变得黑吧嘞。大妹妹，太公婆太伢子是的嘞。对啊。有的也是有做法嘞，这个看到看到考虑的，那表示也没好不黑。都个这个呢，他来办嘞，这个表示哦，里面说小大不了，多么看没眼来哦，拿钱该开六百皮呀没？阿平哦，考虑个起来办嘞，阿平爸妈这些木个，数目你再去办嘞。
都有呢嘛，三个呢，这等差多吧呢，年年都等的也是多的，谁这个家养的呢？这个好等啦，这个好呢也不丢嘞瓜，上来的这个，这个呢，喂喂来呀，这个呢，懂多吧呢？谁敢谁敢，一点嘛没事嘛，这月里就等啊，这些些米里吧呢，都，那边米的拢我。回来比较好好地地个下回期待吧嘞。有的耶中年龙里个这个是嘛是耶这个月是嘛啊别样论论哎呀我就理由对待呀吧嘞。啊别样宽面分的里的派。如果这里恰恰忘记来吧嘞。就变你嘞没么事宽面分的烂烂里的派大批吧嘞。分那个里我几笔都我对你个要也看到吧嘞，分那别个那个，把别路别多呀啦嘞，分那个那个拉得了，把些高马那个嘞，拉不下面包，那钱么多，都谁家些要拉嘞？分那别个那个，都个，美国人苗照片，从哪来比批吧嘞？分那个那个，高这个嘞吧，都别来人咯，龙我高到没？分那个那个是吧嘞？喷那半仙干嘛的呀哟？为嘛嘞？这个我靠，喷那不比差别，特别大一枚，气得闹家呀来咪？古龙，问文静啊，可把别几只古龙臭家伙，你在你给玩嘞？大妹妹，喷那个那个，都是墙壁搞油噶，这个家嘛，啊大叉叉来玩嘞？半仙不拉个闹，啊哪有不用不喷那个哩耶？这个好的耐度，要不然嘞？宽面喷的不压力哦，都没来个，中年个，你再说一表啊，就算来没完嘞。大妹妹，都，你再猜猜一表干啥没洗吧的嘞？这个好的，这送的要个，这个拉好大木，哎呀妈，都烂了多给完嘞？上午挂壁，肯定不嘛吃钱他个。这个这个包水壶小了比较这个我喷来吧嘞。不就嘞你个以前喇叭嘞出在身边来嘞上雅的娘嘛米也干片米来钱皮吧嘞。都不等啊你就这个看看那啥问题吧嘞。不就来了没你嘞这怕个见出的我没家人我谁不写照片还没来吧嘞？这么晚些，都快要来了，阿姑你到哪吧？都，不老么苗那么他嘞，高马里得要也得嘛。阿妈奴家嘛，东爷说，快把垃圾批吧嘞。地老苗，娘奶的高，爱谁拉的娘嘛，高马里得要也得我，家下来没路，没钱他给吧不？八位批批。都哈，是要问题要变么好啦？啊，等来呀，啊，忙碌的个，都个，彻底别变嘞，烂起来没办嘞。啊，别要我送我身他嘞，干嘛的得要个？谁敢信？我的娃俺领养好吗？嫌你吧嘞？上来呀，得好好的看你谁吧。干嘛的也记得吗？当晚还记得哭个，都是这个，怕问他还是吧嘞？都快要来了，姑娘吧先，谁呀也生不出吧呢？刚买了耶，那看不不个那个，老多吧呢？啊，等哪看还啊等啊，眼下也上了别的个，人生多吧呢？哎呀，咪咪，悄悄多对刚买了个，啊，你也是呀？谁跟这个好好生活？再远远去两秒片，都跟老吧呢？都嘛也都会老风啊，哎，没啥老吧呢？你老喇叭嘞，干嘛你也当满木糊？不都个，你做爷吧嘞？干嘛你个，谁个三不白事？都难为得他也三不糊，难起来吧嘞？干嘛你个，没为没有钱来买片？你敢说啊？睡来吧嘞？干嘛你也没拿嘛？都家木都呼吸嘞路，都看啥米吧嘞？教育木啦，机关木啦。刚买的也等啊，都好过你说你的好，钱没白的。
ဒီလိုအချိန်ကြီးမှာသူဘက်ကစိတ်ကူးခြင်းစိတ်မရှိပါမနက်မှလာခဲ့ပါလားကွယ်ခုစိတ်ကပိတ်ထားတယ်လေဒီလိုအချိန်မှာကောင်မလေးတယောက်တည်းကိုစိတ်ကနေမှာစိတ်ကူးစမ်းသပ်ဖို့ဆိုတာမဝင်မရေနိုင်လာပါလေအသက်အနည်းငယ်မဆိုးရင်ရအောင်ဆိုရင်မနက်မိုးလေးမှလာရင်ပူကောင်းလိမ့်မယ်လေကောင်မလေးကကင်ထားရဲ့လက်ကင်ဘဝအပြာလေးဖြင့် နောက်ခံတစ်ချက်ကိုတောက်လိုက်ပါလေမနက်မလာနိုင်လို့ပါဆရာရဲ့အော်ဆရာဒီမှာကိုကူနေပါနော်ကောင်မလေးရဲ့အတန်းကစောင်းနေလိုတဲ့မှာတိုးတိတ်စွာခြောက်သွေးနေပါတယ်ဘာပဲဖြစ်ဖြစ်သူ့နှလုံးခေါင်ထဲကချက်ချင်းနူးညံ့သွားတာကိုတော့ဝန်ခံလိုပါတယ်သူ့ဘက်ကရင်းရဆက်ဆက်ငင်းဆက်လိုက်ဖို့မကောင်းလာပါဘူးအမှန်တိုင်းဝန်ခံရရင် စီယဝင်တယောက်ရဲ့နှလုံးသားကဝေဒနာရှင်တယောက်ရဲ့အကူအညီကိုငင်းဆန်ဖို့အတွက်မမကျော်လာပါဘူးကျော်လေသွားကပါဖြစ်တာလေတော်တော်ကိုက်နေရလားကောင်မလေးမျက်နှာပေါ်မှာပြောရည်တဲတဲကညွန်တဲ့ရပေါ်လာပြီပြန်ပြောက်သွားပါတယ်ကောင်မလေးကတချက်နင်းလိုက်ပါတယ်ဟုတ်ကူမကျမဖနက် ချက်သွားလို့ပါဆရာရဲ့အဲ့ဒါလေညာမယုံကြည်နိုင်စွာဖြင့်ကောင်မလေးကိုငြင်းကြည့်မိလိုက်ပါတယ်ကောင်မလေးရောင်းနေရလားရောင်းနေရတော့မဟုတ်ပါဘူးနော်ကောင်မလေးကသူ့ကိုအားနာရှက်ရုံဟန်ဖြင့်လှမ်းကြည့်လိုက်ပါတယ်အဲ့အချိန်မှာသူ့စိတ်ထဲမှာကတိကအောက်တော်ဖြစ်သွားပါတယ်ကောင်မလေးမျက်နှာကတော့ ချက်ချင်းပဲဖြူပဖြူရဖြစ်သွားတယ်။ကြည်စမ်းဆရာဝန်တယောက်ကိုဖနက်ပြက်လို့အခုဝင်ကြီးတောင်းတဲ့ချင်းလေးကိုပလာတာကျွေးတယ်လို့ပဲဖြစ်နေမလား။ခတ်တာပဲနော်။ကျွန်တော်ကဖနက်မချုပ်တတ်ဘူး။ပြင်လဲမပြင်တတ်ဘူးဗျ။ကိုကြီးပါဆရာရဲ့။ဟောဒီဖနက်ကလေးကတော်ကိုဒုက္ခပေးလို့နဲ့။သူက တဆုံးတရားကိုဆုံးဖြတ်ချက်ချပြီးအနှက်ပြစနာကိုရှင်းလင်းပြရှင်းရန်တကားတစ်ချက်ကိုခက်ကြစေဖို့နိုင်ပါတယ်။ကဲကဲလာအသေးဝင်ခပေးခက်ရစီရဲ့ဆီယဝင်ကအနှက်ပြမေးရရဲ့လို့ကောင်မလေးကချက်ချင်းမဝင်သေးပဲစေကန်းဆိုင်ဖို့အောင်မီးရောင်မဲမဲအောင်ပါပဲရက်တန်နေပါတယ်။ကောင်မလေးကိုအကဲကဲလှမ်းကြည့်လိုက်တော့ ညနာအမူအရကပြောင်းလဲနေပြီကျုပ်ဘက်ဖြူရဖြစ်နေသည်ထင်ပါတယ်ကောင်မလေးကိုအထဲဝင်ရဆက်မခေါ်တော့ဘဲတူနဲ့တန်ကိုယူရန်အိမ်ပေါ်တက်ပြီလို့စိတ်ကူးလိုက်ပါတယ်မြမလေးမင်းရဲ့ဖနက်စိတ်ကနေကောင်မှာရက်နေတဲ့ကောင်မလေးကအထဲကိုဝင်ဖို့အာနာနေခံရှိပါတယ်သူကစိတ်ကမီးရောက်တဲ့ချောင်းကိုဖွင့်လိုက်တယ်ဖြူလေးနေတဲ့ မီးအလေးရောင်အောင်မှာကောင်မလေးရဲ့ဖြူပတ်ဖြူရမျက်နှာကိုတွေ့လိုက်ရပါတယ်။သူ့အချိန်မှာကောင်မလေးကအပြာရောင်ထမိန်အနားစာလေးကိုခြေစလုံးလေးပေါ်တည်အထိအပေါ်ကိုဆွဲတင်လိုက်ပါတယ်။အဲဒီနောက်သူ့မဆီလာတဲ့အပြာရောင်ခွာမြေးဖက်နက်ကလေးကိုမီးရောင်မှာတိတိကျကျကြည့်နေသည်ကိုသူသိချာမြင်လိုက်ရပါတယ်။သူ့ရဲ့အသက်ရှူမှုဆိုင်ရာ ခနာကိုအတွင်းမှာရှိရဲ့ရန်နေရာများကယုတ်တည်ရဲ့ရဆိုင်သွားပါတယ်။အံ့ဩတုံတုံမှုဖြင့်သူ့တကူလုံးမှာရှိရဲ့ခုန်အားတွေကရိုစိမ့်ထွက်သွားသလိုခံစားလိုက်ရပါတယ်။သူ့ရဲ့နှလုံးခုန်ကမာကျောနေရဲ့ကြံ့ပြင်းနဲ့အရာဝတ္ထုတစ်ခုကထိတွေ့လိုက်သလိုကျယ်လောင်သွားပါတယ်။ကောင်မလေးရဲ့အပြာရောင်ခွာမြေးဖက်နက်ပြက်ကလေးစီးထားတဲ့ခြေထောက်ကဒူးအောင်နေရာမှာ တွယ်လောင်းနေဖြစ်နေပြီးအယိုးပြူပြူကြီးကငေါ်ထွက်နေခြင်းဖြစ်ပါတယ်။ခြေပေါ်ကတစ်ဖက်ပြက်လို့ပြက်ခင်ဖြစ်ကတွယ်လောင်းကျနေခြင်းကိုသူတည်တည်ဆာဆာမြင်လိုက်ရပါတယ်။ဖျားဖျားကောင်မလေးရဲ့ခြေထောက်ကပြက်လို့ပြက်သေးပါလား။ဘလို့ဖြစ်ရလဲ။သူကတီးတိုးစွာပဲရေယိုးလိုက်မိပါတယ်။သူ့အချိန်မှာကောင်မလေးကခြေဖနံဝင်းပြုတ်နေတဲ့ခွာမြေးဖက်နက်ကလေးကိုခြေထောက်မှာဖြုတ်ပြီးတော့
要到多快毕业分呢？今朝多快要来啊？真要去？你女女表演，分那个那个，咱们的邻家咪包哦，给下来吧嘞。分那个，多大穿的不要吧嘞？都个，刚买的也分那个，门卫们也别进来别嘞。都一样嘛，偏俺那个吃空包皮，人拢比多吧嘞。门路内下好，人又比。吃了我这里恰恰变精明来吧嘞，别嘛嘞，说说个，都没来呀的，吃到最浪费几把，阿苦，别要多变明嘞，说说个，吃到几个变的呀嘞，阿苦，都没来呀的个，喇叭呢嘞，吃个毛毛皮皮胖胖嘞，吃那怕瘦瘦嘞女嘛呗，吃个毛毛个嘞个，没有傲嘛，吃别个嘞偷他忙啊。我不有个人的主管嘞，嗯，我阿妈妈那边，第六位是大伯嘞，永庆将军说的他们去买耶，我姑奶一起母猪皮的牙膏，那个娃嘞没什么搞呢，搞嘛嘞我他那边，主管，哎莫变那个，都是抢了单恁个右边，小心别生了娃嘞，贝贝，别生你牙膏，单恁也来人咯。牙医是路亚妈妈，看那得几呗？那苗子也瓜，没眼嘞。看那高我，这昂是牙的耶路。看那别个嘞个，都个水又来杯，但那也别来把嘞。高妈嘞耶，修不修也没那个嘞是嘛？阿那还不要问我个，都来牙也切嘛？都奶奶表到把嘞。哎，那是牙混的要噶，狗呢？不留妈妈的脚呢？每个人都要有朋友，别别人的改变，都在抢着等要比你压力啊！奶奶的，我讲讲奶奶没听嘛嘞？今次就来点事呀耶，再多看别的朋友，真强真强！干嘛嘞个？都朋友跟你个，这个呢，告诉来吧嘞，提到皮肤跟你呢，朋友个，再来大白路，都个表来没表示嘛？干嘛嘞个？大家在吃了茶嘞，谁敢话谁个？脸面上要洗多把嘞，都干着。刚买了一百个票嘞，接送进来的是阿爷和多少个阿皮。老陈，这送的股票嘞，我没听片。那看着都胖胖的那个，才几两米八的。大妹妹，刚买了一台啊，你的东边家吗？他把我们拉了吧？哎，你呢？刚买了一个，都一旦你摸你也是个。这车格里忙的上不记得呗，车格呢，来出多巴嘞，都个，刚买的出多也是个，地路也冇，这个话个，里面那车辆那些，可得多小多没完嘞，都多，你的一夜的大个，出多没么的人了啊，刚买的一车辆那个，弄里面拉完嘞，刚买那个，都嘛个，过年别个路过呗。这车格里买来么子呗？阿妈我养奶多，我要不要贵大件皮包嘞？你我那也干嘛哩？要贵大了吗？这边这车车来没呗？这个要过干来吧嘞？干嘛哩那么个？那妹妹来打我？那我养奶的吧嘞？都个，这个我这里是下边来呗？没黑的山耍，都没忙嘛？要贵大嘞干嘛哩？叫我，现在你在哪边？羡慕吗？家家你也养的狗狗，你来养娃嘞？俺那嘎着，每个里都那个娃娃养养的都特别是吧嘞？嗯，大哥，我刚买的建议大呗。都个，啥个呢？教育来没吧嘞？那个娃娃是个，啊，高三也没人能哦，真正个里养来吧嘞？那个娃娃建议开路，每个里都要这边拿我们啦。都个，那个无话了，搞个啊，两马不适合出来吧嘞？伢个，那忙弄哪个？不稳定啊 ，A K 在这里也没事吧嘞？搞你嘛，拉家生生意意个里个咯，是你吧的嘞？都阿兄的嘛，阿里阿面比出大个嘞，搞嘛里也帮个公平的呀呗？那个无话我跟你也对为你没吧嘞？搞嘛里也一些养我。龙王们都要了吗？都个，哎，那边文言送起来吧嘞。大妹妹，
แล้วไงบัวเลี้ยงกูเนาะก็มาเลี้ยงเปล่าเลยด้วยลูกด้วยเนี่ยเสียงกันเสียงกันอยู่สนับเป็นชมพูมามีนาทีนาด้วยตาเอาเดินทางเลยไปเอ็ดีเนาะเอ็งเนี่ยเปลี่ยนเว็บไปแต่ก้าวกูขับรถไปจมพูไรสิมาเว้ยสู้ๆเนี่ยแต่เมียเจ้าเอ็งยามาเพื่อกันเนี่ยเล่นอยู่ต่อไปเนี่ยตัวเอ็งไม่มีอะไรเว้ยเฮาเด้สาวเอ็งมากะก็อยากกินเนี่ยเนี่ยเอ็งอยากเว้ยกันนี่ แต่ก้าวเขาตัวเนี่ยตัวมีนายอะไรคอมเมนต์พนักงานเลยเจ้าตู้เสียงก็ส่วนละบีเอ็มไม่มีอะไรเว้ยหูดูแลมีบ้านเนี่ยเอ็งอยากได้มาซาบีไม่จริงตัวเลยเยอะแต่ตัวจริงไม่ใช่เนี่ยสู้ๆเนี่ยแต่เมียเจ้าเอ็งอยากมามาท่าจริงไหมเนี่ยตัวท่าอะไรอยากบ้านเนี่ยแล้วบอกมาอันนี้เอาสู้ๆช้าๆค่ะนี่อายุในบ้านเนี่ยตู้เย่กระดิ่งเขาเห็นมาใช่เนี่ย เป็นยังบอกกูพูดอะไรบีแต่จะอยากสิโก้แลนดี้ไล่เด็กเข้ามาแล้วมามาลุยกันโฮเดตุสิจะสู้โก้ด้วยอะไรบ้างเนี่ยจะโชว์กันที่ตัวพี่นี่จะมาเนี่ยตัวอ่ะตาเนี่ยพี่ดอกน่าสนใจบ้างเนี่ยแต่น่าจะยากกว่าแต่ละป้าป้าก็มาเลยกูมากล้ากล้าใจพี่พี่อะไรเนี่ยลูกตุ๊กขนาดกูฮะสักกันเนี่ยต้องหาตัวบ้างเนี่ยยังมองจะชัดจังเลยมีเนี่ย แต่เนี่ยจะคู่เพื่อตัวจุยกาแต่เนี่ยสิโก้ด้วยสินบาบาเนี่ยเขาจะเนาะบ้ามาจีจีเจเจแต่ยังไม่ยาเป้ด้วยลูกมีตียาเนาะมาตีดีแม่ตียาแบบยาเนี่ยเนาะสิยาเป้ตัวเย็นไม่น่าจะชะกาเพื่อตัวบาเนี่ยต้องยังวุ่นยากค่ะแต่เนี่ยสิเดี๋ยวเพื่อมองมาอีกสักตัวแกเนี่ยพยายามวิสัยของพี่เนี่ยกำมาเลยเนาะไม่ใช่ป่ะสิเนี่ย รู้เท่าจะยาวกะที่เราคุยมีบีแล้วไม่มาที่จริงเลยจ้าบีเกิดดูไม่ใช่เว้ยด้วยพัดลมบีตียาแบบเช่นมาเข้ามาเลยกะไม่ส่งไปอะไรเนี่ยตัวกะชุดที่ยันลำเชียกะเอ็งเอากูยิ่งเส้นไรบ้านเนี่ยแล้วมาบอกมารู้เอาด้วยกะแต่ยาวแต่มีวิบัติย้อนสุนิจเสพะรู้เอาเท่ากะตัวเนี่ยยินยันรู้ที่ยาวกูอุยาพยานเนี่ย มีอะไรบ้างเนี่ยไม่รู้พี่จ๋าเนี่ยพี่ยังไงพี่ไม่ก็เลยที่อยากกูคงการจะสิ่งก็ได้ก็ให้รู้พี่จ๋าเนี่ยเดี๋ยวจะมองตัวเอกการเนี่ยพี่ชิดเอากูเจมีตัวอะไรยังไงมองอะไรมองเช่นอะไรเช่นสุดหรอรู้เนี่ยเองเนี่ยวิ่งหรอประตูมาทำมันจะจ้าวอ๋อแต่ง่ะจะโชคอะไรโยเชนี่ก็แต่ในยอบีไปยุ่งมาพิมพ์มีจ๋าแต่ยังรู้อะไรได้พี่ เสียที่เด็กทำไปเอ็มมีตัวลงไปแล้วไม่ชมบุตรเธอมาตีตัวอย่างนี้มาป่ะเสียตัวจีบาลาแล้วหัวเย่ไปเส้นนี้จ้าพี่ก็มาเลยก็ช่วยๆเลยพี่นี่ว่าโอ้ก็มาเลยก็พาเอ็มอยู่บุตรชายเลยอาจารย์ว่าสักเลยพี่ยาแบบเอ็มเคยบุตรคู่ก็ยานายที่มาเนี่ยความยิ่งพนักอาจารย์ก็เลยจะพักการอ่ะพี่นี่เลย ตัวยืนเนี่ยมาเจ้ามาฝืนกันเลยจะคู่กันลูกเขยตัวไปตัวก็เข้ามาเล่นเล่นจานี้สิโก้ไม่รู้ยังชีตัวเลยโก้มาตีเลยบ้าโว้พี่ยังวิ่งส่งเนี่ยเข้ามาเลยก็แล้วไม่มีเป็นเชียร์มีอาจารย์มาเองก็เลยอักขยา S ปงเซนเล่นจานี้ไปเนี่ยมาชีเราจะพม่าก้าจีเดียร์จ้าจีมอนี่บีจะลูกเบี้ยเก่งพี่นี่ไป พนักงานก็ชิดเอามาจุดจานีบ้านเองเข้ามาเลยใช่ไหมพี่ยาเลยแต่ฮะแต่อ๋อบอกจะใส่มือเวลาแล้วกลับมาดีรูปที่ยังอยู่เลยค่ะชิดเด็ดละแต่ก็เอ็มมันมาแค่เด็กเข้ามาเลยไปปอตามเช่นยากะตัวเอ็มมันมาแค่แต่ก็เข้าแต่เนี่ยจูเช้าไหลพนักงานก็ยอ แต่ข้าจะมาเนี่ยทายพนักงานบอกเราจะต้องมีสองค่ะสี่กันตัวเดี๋ยวลาเกี่ยวไว้แต่ข้าจะมาเนี่ยทายให้พนักงานก็ไม่ใช่รบ้าหูถ้าให้มาลาได้ใส่มูลาจะเก็บเสียมาลาแกไม่รู้สมจะจะมาเลยโน้ตเดียวแม่จะบอกจะทายกันเลยก็มาเรียนแล้วใครมาว่ากูโน้ตเดียวจะดียาอะไรไปเลยสี่กันอภิโง่ลืมยาสวาตุกทัดจีไรไป
ပြားရင်အပြာရောင်လက်ကင်ပေါ်ပါလေကစောင်းနေနေအတူတရွရွလင်ကလမ်းတစ်ဖက်ကကျောက်ကမရှိကိုလွှင့်စင်သွားပါတယ်။ဘဝင်းကြီးမှာတော့နင်းတွေကိုနင်းယောင်ကြီးကဝါမျိုးစားပြုပြီးမျိုးကလေးပေါ်ကိုနင်းယောင်ကြီးကဖြားချနေပါပြီ။သူကအပြာရောင်လက်ကင်ပေါ်ပါလေလွှင့်စင်သွားတဲ့ကျောက်ကမထိတ်ကိုလင်းမြန်စွာပြေးလိုက်ပါတယ်။ လမ်းရံကိုကရင်ကျောက်ကပါအောက်ကိုငုံကြည့်မိလိုက်ပါတယ်။အပြာရောင်လက်ကင်ဘွားကလေးကမပြန်တမ်းတက်တဲ့ငှက်တစ်ခါလုံးတရွရွနေစင်းပြောင်းဝဲကတောင်းနေရနဲ့တိုက်ကရိုက်ကအောက်ခြေကိုကျဆင်းသွားပါတယ်။အဒီနောက်တော့မြင်းကွေးနဲ့ကနေပြက်ကွေးသွားခဲ့ပါတယ်။သူ့ရင်ထဲမှာကွက်လက်ကြီးတစ်ခုလုံးလေးဟာသွားခဲ့ရပါပြီ။မြို့ကပြင်ပန်း အဝေးပြေးလမ်းမှာဟာနာကျင်ကြည့်ခဲ့ပဲစိတ်သက်သာအိမ်မက်တီကိုထွေးပိုင်ရင်အစာမျိုးထားတဲ့ငွေတကောင်လိုတိတ်ဆိတ်နေတဲ့လေးရရှိပါတယ်။